ဆိုစပြီးတော့ Facebook ကိုလေ့လာပါတော့မယ်။ဒီ Facebook လေ့လာတဲ့အပိုင်းမှာဆိုရင်ဒီ Facebook page တကူစဖွင့်တာပါမယ်။ပြီးတော့ Facebook ရဲ့ setting တွေအကြောင်းပေါ့နော်။ Facebook ရဲ့ setting တွေအကြောင်း Facebook မှာ post တွေရတဲ့ပုံစံနေ Facebook ရဲ့ business suite တို့ business manager သုံးတာတွေ Facebook မှာကြော်ညာလုပ်တဲ့AD တို့ boosting ကဏ္ဍတွေ Facebook ရဲ့ auto reply message တွေ message management လောက်တာတွေ Facebook group တွေ Facebook policy ဆိုင်ရာတွေဒီအကြောင်းအရာတွေကိုအဓိကပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျတို့စပြီးတော့ Facebook ရဲ့ personal account ရှိကိုတွားကြမယ်နော်ဒီ Facebook ကလည်း social media channel ဖြစ်တဲ့အတွက်ကြောင့်မလို့အရှိမပြောခဲ့သလိုပဲသူ့ရဲ့ site က၄ခုရှိတယ် personal ရဲ့business ရဲ့နောက်ပြီးတော့ group ရဲ့ event ရဲ့ပေါ့အခုတွေ့နေရတာတော့ဒါကရဲ့ Facebook personal account လို့ပြောလို့ရတယ်เนาะအဲ့တော့ဒီ personal account ကို email account တစ်ခုရှိုံနဲ့ personal account တစ်ခုဖွင့်လိုက်လို့ရတယ်ဒီ personal account မှာအဓိကတော့ကိုယ့်ရဲ့မိတ်ဆွေတွေတငယ်ချင်းတွေနဲ့ဒါဆက်သွယ်ဖို့အတွက်အသုံးပြုတာဒါကြောင့်မလို့ကိုက friends နေကိုလက်ခံလို့ရတယ်ကိုလက်မခံချင်တဲ့သူတွေဆိုရင်ဒါလက်ခံစရာမလိုဘူးပေါ့နော်ပြီးွားတဲ့အခါမှာကိုတင်တဲ့ post တွေကိုလေကိုကကိုရဲ့တငယ်ချင်းတွေမြင်အောင်တင်လို့ရတယ်တငယ်ချင်းမဖြစ်တဲ့သူတွေမမြင်အောင်ပိတ်ထားလိုက်လို့ရတာမျိုးပေါ့နော်ကိုစိတ်ကြိုက် privacy ရေတတ်မှတ်လို့ရတယ်ဒါသည် personal account သုံးတာပေါ့ personal account သုံးတဲ့နေရာမှာသူကအဓိကလုံးလို့မရတဲ့အရာနှစ်ချက်ရှိတယ်ပထမတစ်ခုကကြတော့ကိရိုတင်လိုက်တဲ့ post တွေမှာဒီကြော်ညာလုပ်တဲ့ခန္ဓာလုံးလို့မရဘူးဒီနားမှာဆိုရင် boost post ဆိုတဲ့ဟာမျိုးလေးတွေမပါဘူးပေါ့เนาะကြော်ညာလုပ်လို့မရဘူးနောက်တစ်ခုက Kiro တွေရဲ့ဒီ profile နေနောက်ပြီးတော့ Kiro တွေရဲ့ဒီ account တွေတွေကိုဘယ်သူတွေဝင်ကြည့်လဲဘယ်ချိန်မှာဘယ် data မှာဘယ်အသက်အရွယ်ဝင်ကြည့်သွားလဲဆိုတာကိုပြန်ပြီးတော့ analytic လုပ်လို့မရဘူးဒီကဏ္ဍနှစ်ခုကတော့လုပ်လို့မရဘူးဒါဒီ personal account ရဲ့အားနည်းချက်ပေါ့အဲ့တော့အဓိကဒီ personal account ကကိုယ့်ရဲ့တငယ်ချင်းတွေမိတ်ဆွေတွေကိုဆက်သွယ်ဖို့အတွက်ကိုယ့်ရဲ့ထင်မြင်ယူဆချက်လေးတွေ status လေးတွေ post လေးတွေ demo အတွက်လောက်ပဲသုံးတာစီးပွားရေးအဖြစ်တွေ့နေကြချင်းသုံးလို့မရအောင်အဲ့တော့စီးပွားရေးလုပ်တော့မယ်ဆိုတော့ကိုယ့်ရဲ့ဒီ Facebook ကို business account အသွင်းကိုပြောင်းရတယ်ပုံမှန်အားဖြင့်ပေါ့နော်တခြား channel တွေဖြစ်တဲ့ဒီ Instagram တို့ TikTok တို့တခြား social media channel တွေကြတော့သူတို့ကဒီရှိပြီးသား personal account ကိုပဲprofessional account အဖြစ်ကိုတံပြောင်းပလိုက်ရတာပြောင်းပလိုက်တော့ဒီ account ကနေ business လုပ်လို့ရတယ်ခုနပြောတဲ့ကြော်ညာတို့နောက်ပြီးွားတဲ့ခါမှာ analytic လုပ်တဲ့ဟာတွေပါတဲ့ account အဖြစ်ကိုတံပြီးတော့ပုံစံပြောင်းသွားတယ်ဒါပေမဲ့ Facebook ကကြတော့အဲ့လိုမဟုတ်ဘူး Facebook ကကြတော့ဒီ personal account ကနေပြီးတော့ page ဆိုပြီးတော့เนาะ Facebook page ဆိုပြီးတော့တသက်ထပ်ဖွင့်ငွေပေးထားတယ်အဲ့တော့အဲ့ personal account တစ်ခုကနေပြီးတော့ Facebook page တွေကိုကြိုက်သလောက်ဖွင့်လို့ရတယ်ထပ်ပြီးတော့ဒီအကောင့်ကနေပဲဒါပေမဲ့အခုနောက်ပိုင်းမှာ Facebook ကလည်းအဲ့ Instagram တို့ TikTok တို့လုပ်တဲ့ပုံစံအတိုင်းပဲဒီအကောင့်ကြီးကို professional account ဖြစ်တန်းပြောင်းလိုက်တဲ့ပုံစံကိုသူကစပြီးတော့စမ်းကြည့်နေပြီเนาะစမ်းကြည့်နေပြီအဲ့တော့တချို့ profile တွေမှာမြင်မှုလေးမင်းသူကတော့ personal account ကနေနောက်ပိုင်းကျတော့ page ပုံစံလေးဖြစ်သွားတာဒီလိုပုံစံလေးပေါ့เนาะအဲ့ဒါလေးကိုဘယ်လိုလုပ်ရလဲဆိုတာလေးကိုအရင်ဆုံးပြောပြပေးခြင်းတယ်အဲ့တော့ကိုယ့်ရဲ့ personal account ကိုမှpage ပုံစံလေးဖြစ်သွားစေခြင်းနဲ့ဆိုရင်ဒီတောင်းမှာရှိတဲ့အဆက်ကလေးပေါ့နော်ညာဘက်မှာရှိတဲ့အဆက်ကလေး30ကိုခေတို့နှိပ်လိုက်ပါအဲ့မှာဆိုရင်ဒီအောက်မှာ10 on professional mook ဆိုတဲ့ဟာလေးပါတယ်အဲ့ဒါလေးကိုခေတို့ click နှိပ်လိုက်ပါအဲ့လိုနှိပ်လိုက်တဲ့အခါကျရင်သူကပြောထားတယ်ဒီအကောင့်က professional mook ဖြစ်သွားတဲ့အခါမှာဆိုရင်ဒီခုနပြောတဲ့ကို profile ကိုဘယ်သူတွေဝင်ကြည့်သွားလဲဘာညာဆိုတော့ insight တွေကြည့်လို့ရမယ်ပြီးွားတဲ့အခါမှာ boost လုပ်လို့ရတယ်ပေါ့နော်ပတ်စံပြီးတော့ကြော်ညာတွေလုပ်လို့ရမယ်ပြီးွားတဲ့အခါမှာကိုရှိမှာ orient တွေတိုးလာအောင် invite friends တွေဘာညာတွေလုပ်လို့ရတယ်ပေါ့အဲ့တော့ဒါကိုပြောင်းမလောက်ပေါ့ခင်ဗျားတွေက10 on ဆိုပြီးနှိပ်လိုက်တယ်ဆိုရင်ဒီကိုရဲ့ account ဒီခုနပြောတဲ့ဒီ professional mood ကိုရောက်သွားပြီးတော့ page ပုံစံဖြစ်သွားလိမ့်မယ်အဲ့မှာကိုက dance လို့နှိပ်လိုက်မယ်ဆိုရင်တော့ဒါပြီးသွားပြီပေါ့အဲ့ဒါဆိုရင်ခုနပြထားတဲ့ friend ဆိုတဲ့နေရာမှာ follower ဆိုပြီးတော့ဖြစ်သွားမယ်ဒါကတော့ကို follow လုပ်ထားတဲ့နေရာပေါ့ဒီနားမှာဆိုရင်လည်းခေတို့တွေအတွက်ကြော်ညာတူတွေ avatar ဆိုတဲ့ဟာမျိုးတွေပါလာတယ်ပေါ့အဲ့တော့ခုနတင်ထားတဲ့ post တွေကိုပြန်သွားကြည့်ဒီအောက်မှာ post a book ဆိုတဲ့ခန္ဓာတွေပေါ့နော်ကြော်ညာလုပ်လို့ရတဲ့ခန္ဓာတွေပါပြန်ပြီးတော့ရသွားတယ်ဆိုတော့ဒါဒီသူက page ပုံစံဖြစ်သွားတာအဲ့တော့ဟိုပေါ်တော့တချို့ကကြတော့ဘယ်လိုတွေးလဲဆိုတော့
friends ဒီမှာပေါ့နော် personal account ကိုမှာ friends 9000လောက်လက်ခံလို့ရတယ်အဲ့တော့လက်ခံပြီးတော့ဒီ account ကြီးကို page အဖြစ်ပြောင်းလိုက်တော့ follower တွေဒီမှာ9000လောက်တန်းပြီးတော့ရသွားတာပေါ့အဲ့လိုမျိုးလုပ်ကြတယ်ဒါပေမဲ့အဲ့ဒါက Facebook ကအခုလုပ်လိုက်တဲ့ဒီနီးလမ်းမှာခေတို့ business အရာသုံးဖို့အတွက်လုံလောက်တဲ့ setting တွေပြည့်ပြည့်စုံစုံပါမလာခဲ့ဘူးဒါကြောင့်မို့ဒီနီးလမ်းကြီးကိုတကယ်စီးပွားရေးလုပ်မယ်ဆိုရင်မသုံးသင့်ဘူးသူက creator တွေလောက်အတွက်ကိုပဲအကျိုးရှိတာဒါပေမဲ့ကိုကဒီထက် network ကြီးကြီးလေးသွားချင်တဲ့ creator တွေဆိုရင်တော့ရိုးရိုး page တွေပဲဖန်တီးတဲ့ဘာဖြစ်လို့လဲဆိုရင်အရင်တော့ personal account တစ်ခုကို page တွေကြိုက်တဲ့လောက်ဖွင့်လို့ရတယ်ဆိုရင်ကိုယ့်ရဲ့ personal account ကနေပြီးတော့ကိုကကိုယ့်လုပ်ငန်းခွဲတွေကိုအများကြီးခွဲပြီးတော့ထိန်းချုပ်လို့ရတယ်ဒီလိုမျိုးဆိုရင်ကိုကဒီ account တစ်ခုမှာpage ကတခုပဲရတော့မှဖြစ်တဲ့အတွက်ကို့အတွက်လည်းတိတ်ပြီးတော့မကောင်းဘူးမမိုက်ဘူးအဆင်မပြေဘူးဒါကြောင့်မလို့ခုနပုံစံအတိုင်းပဲပေါ့နော်ရိုးရိုး personal account ကနေ page တွေဝယ်ဖွင့်ပြီးတော့သုံးပါနောက်ပြီးတော့သူ့မှာဘာရီမစုံဘူးလဲဆိုတာပြပေးမယ်နော်ဒီ view to ဆိုတဲ့ဟာလေးကိုခေတို့နှိပ်လိုက်လို့ရတယ်ဒါဆိုရင်သူ့ရဲ့သူ့ management လုပ်ရမယ့်ခန္ဓာလေးကိုရောက်သွားတာပေါ့အဲ့တော့ဒီမှာ overview ဆိုတာကသူ့ဒီပေါ့နော်အရင်တင်ခဲ့တဲ့ဒီ content တွေပေါ့နော် key တင်ခဲ့တဲ့ content တွေမှာ reach တွေ engagement တွေဘယ်လောက်ရလဲဆိုတော့ကြည့်လို့ရသွားတာ reach တွေ engagement တွေနောက်ပြီးွားတဲ့အခါမှာ insight ခန္ဓာပါလာတယ်အဲ့တော့ profile မှာဘာတွေတင်ထားခဲ့လဲပြီးတော့ profile မှာကြည့်ရတဲ့သူတွေဘယ်လောက်ရှိလဲ content တွေကဘာတွေရှိလဲအဲ့မှာ reach တွေဘာတွေဘယ်လောက်ရှိလဲကိုယ့်ရဲ့ audience တွေကဘယ်အသက်အရွယ်ဘယ်ဒေသလူတွေလဲစသဖြင့်ကြည့်လိုက်လို့ရလာနောက်ပြီးွားတဲ့အခါမှာကြော်ညာလုပ်တဲ့ခန္ဓာဖြစ်တဲ့ boosting လုပ်တဲ့ AD center ဆိုတဲ့ခန္ဓာပါလာတယ် boost လုပ်ချင်ဒီထဲမှာလာပြီးတော့လုပ်လို့ရတယ်နောက်ပြီးတော့ you are two ဆိုတဲ့ခန္ဓာပါတယ် you are two ဆိုတာကတော့အဓိက creator တွေကိုပေးထားတဲ့ခန္ဓာပေါ့ creator ဆိုတာ video တွေကိုဖန်တီးပြီးတော့ပတ်စံ share တဲ့သူတွေ video တွေကိုကြည့်ပြီးတော့ video တွေတင်နေအဲ့ video တွေကိုလူတွေကကြည့်တယ်ပြီးတော့ share လေးတွေပေးတာလိုမျိုးလူကြည့်အရင်များလာတဲ့အခါမှာသူတို့ရဲ့ video တွေမှာကြော်ညာဝင်ထိုးပြီးတော့ပတ်စံရနေတဲ့ creator တွေပေါ့အဲ့အတွက်ကိုသူက reels သုံးတဲ့နည်းလေးတွေပြပေးထားတာမျိုး comment ဒီကြံတဲ့ဟာလေးကတော့တို့တွေရှိရဒီပတ်စံ share တဲ့နည်းလေးတွေပေါ့နော်ဒီကြဲလေးတွေယူတဲ့ဟာမျိုးလေးတွေအဲနောက်ပြီးွားတဲ့အခါမှာအဲ့ကြဲလေးတွေရယူဖို့အတွက် bank account နဲ့ချိတ်တဲ့နေရာလေးတွေဒါလေးတွေပါတယ်ဒါပေမဲ့သူ့မှာတကယ်သုံးရမဲ့ business suite ဆိုတဲ့ခန္ဓာနော်မပါလာအောင်အဲ့တော့နောက်ပိုင်းကျရင်သုံးနေမြင်ရလိမ့်မယ်အဲ့တော့ business suite မပါလာတဲ့အတွက်တကယ်ကြီးမားတဲ့ management တွေလုပ်ဖို့ကြတော့ဒီထိကနေလာလုပ်လို့မရပြန်ဘူးဒါကြောင့်မလို့ခေကဒီအပိုင်းဒီလိုပုံစံပြောင်းပြီးတော့သုံးတာကိုဒါအသုံးမပြုစေချင်တာပေါ့နော်အဲ့တော့ကေတို့တွေကကိုယ့်ရဲ့ဒီပုံမှန်ပေါ့နော် personal account ရှိကိုပဲကေတို့ပြန်သွားပြီးတော့ပြောင်းမယ်အခုလို page ကြီးဖြစ်နေတာကိုဒီလိုမျိုး post လုပ်လို့ရတဲ့ဘာညာဖြစ်နေတာကိုမလို့ကျုံအဲ့အတွက်ကြောင့်မလို့ဒီနားမှာရှိတဲ့အဆက်ကလေး39ပဲပြန်နှိပ်မယ်ပြီးရင် 10 professional move off ဆိုတဲ့ဟာလေးကိုကျွန်တော်ပြန်နှိပ်လိုက်ပြီးွားရင် continue နှိပ်လိုက်မယ်ပြီးွားရင်ဒါတွေမရတော့ဘူးเนาะမင်းအဲ့လိုပြောင်းလိုက်ရဆိုရင်ကိုက okay တယ် tap off နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ရဲ့အကောင့်က personal account အဖြစ်ပုံစံပြောင်းသွားလိမ့်မယ်ဒါဆိုရင်ဒီနားမှာ friends follower တွေပြန်ဖြစ်လာမယ်ပြီးတော့ဒီအောက်မှာဆိုရင်ကျွန်တော် boost လုပ်လို့ရတဲ့ဟာတွေမရှိတော့ဘူးပေါ့เนาะโอเคအဲ့တော့ဒါကကိတို့ရဲ့ဒီ personal account ကနေပြီးတော့အခုမြင်တွေ့နေရတဲ့ professional mode ကိုပြောင်းတဲ့နေအကြောင်းကိုပြောပြပေးတာပေါ့အဲ့တော့စပြီးတော့ကိတို့ဒီ Facebook ရဲ့ personal account ကနေပြီးတော့ page တွေဖွင့်တော့မယ်ပေါ့နော် page ဖွင့်တော့မယ်ဆိုရင်ကိတို့တွေကဒီပေါ်မှာရှိတဲ့အလံပုံလေး page ဆိုတဲ့ဟာလေးကိုပဲနှိပ်နေဒီ menu မှာရှိတဲ့ဟာလေးပေါ့နော် menu လေးကိုနှိပ်လိုက်ပြီးဒီနာ page ကိုပဲနှိပ်နေဒီနာက page ကိုပဲနှိပ်နေအတူတူပဲနော်ကို့မှာရှိရဲ့ page တွေကိုကြည့်ပြီးတော့မှ page ဖွင့်နေတယ်ဆိုရင်ဒါလေးကိုနှိပ်လိုက်ဒါလေးကိုနှိပ်ရင်တော့ page ဖွင့်နေနေအောင်တန်းရောက်သွားမှာပေါ့နော်ဒါလေးကိုဒီမှာနှိပ်ကြည့်လိုက်မယ်ဒါဆိုရင်ဒီမှာ page အသစ်ဖွင့်နေနေအောင်တန်းပြီးတော့ရောက်သွားတယ်အဲ့လိုမဟုတ်ဘဲနဲ့ဒီထက်ကနေပြီးတော့ဒီနာလေးကိုနှိပ်လိုက်မယ်ဆိုရင်တော့ကို့ရဲ့အခုလက်ရှိဒီ personal account နဲ့ချိတ်ထားသမျှ page တွေကျလာလိမ့်မယ်ချိတ်ထားသမျှ page တွေဆိုတာကကိုကိုတိုင်ဖွင့်ထားတဲ့ page တွေလည်းဖြစ်ရင်ဖြစ်မယ်ကိုက admin သို့မဟုတ် moderator ရာသူဝင်နေတဲ့ page တွေလည်းဖြစ်ကောင်းဖြစ်လိမ့်မယ်အဲ့ဒါတွေကိုကျေတို့ကြည့်လို့ရလိမ့်မယ်ပေါ့နော်အဲ့တော့ဒါတွေကတော့ကိရဲ့ဒီ personal account နဲ့ချိတ်ထားတဲ့ဟာတွေပါကိက page အသစ်တစ်ခုဖွင့်ခြင်းနဲ့ဆိုရင်တော့ create new page ဆိုတဲ့ဟာကိုနှိပ်လိုက်အဲ့တော့ဒီမှာ page name တွေ category တွေ bio တွေထည့်ရမယ်နေအောင်စပြီးတော့ရောက်လာပြီပေါ့အဲ့တော့ page name အနေနဲ့ကျတို့တွေထည့်တဲ့အခါမှာအဓိကသတိထားမယ့်အရာဒီ keyword ပေါ့ကို
ကိုကနာမည်မှာ keyword ပါအောင်ပေးတဲ့နေဆိုပါစို့ကိုက digital သင်တန်းအကြောင်းဖွင့်တော်မယ်ဆိုရင်ကိုယ့်ရဲ့သင်တန်းအကြောင်းနာမည်ကို success လို့ပေးခြင်းနဲ့ဆိုရင် digital success အဲဒီလိုပုံစံမျိုးပေါ့အဲ့လိုမျိုးပါအောင်ပေးတာဒီ keyword ခေါ်တယ်အဲ့တော့လူတွေကဘာကြောင့် keyword ကိုထည့်ပြီးတော့ပေးရတာလဲဆိုရင်တစုံတစ်ခုလိုချင်လို့သူတို့ search bar မှာပေါ့เนาะခင်ဗျို Facebook ပေါ်မှာတစုံတစ်ခုရှာခြင်း search bar လေးကိုတော့တွားပြီးတော့ရိုက်ထည့်ပြီးတော့ရှာတယ်အဲ့ဒီခါမှာကိုယ့်နာမည်မှာအဲ့လို keyword ပါနေဆိုရင်သူရှာတဲ့ခါမှာကိုယ့်ရဲ့ page ကြီးအပေါ်ဆုံးမှာမြင်ရဖို့အတွက်အခွင့်အလမ်းပို့ပြီးများလို့မဟုတ်ဘူးကိုကနာမည်ကိုပေးပြီးသွားပြီဥမာအဖြစ်ကွာ K ရဲ့ page နာမည်ကို K လို့ပေးလိုက်ပြီးသွားပြီပေးပြီးသွားပြီဆိုရင်ကိုကအနောက်မှာ keyword ကိုထည့်ရမယ်ဆိုပါစို့ကိုယ့်ရဲ့လုပ်ငန်းပေါ့ကိုယ့်ရဲ့လုပ်ငန်းကကြတော့အဲတခုပေါ့နော်ဥမာဖြင့် K ကကြောက်မြတ်ယတနာရောင်းခဲ့ပဲလုပ်ငန်းလုပ်မယ်ပေါ့နော်အဆွေ K ကအနောက်မှာအာဒါရွှေဆိုင်ဖွင့်မယ်ဆိုရင် Go and Jewelry လို့ပေးလိုက်မယ်အဲ့တော့ဒီကြောက်မြတ်ယတနာကိုရှာတဲ့သူတွေကဒီအော်ဝိုင်းပါနော်။ကြောင်မြင့်ရတနာကိုရှာတဲ့သူတွေက Go and Jewelry လို့ရိုက်ရှာခြင်းနဲ့ရှာမယ်။ Go လို့လည်းရှာရင်ရှာတယ်။ Jewelry လို့လည်းရှာရင်ရှာတယ်။ကိဝိမြအဲ့လိုမရှာဘဲနဲ့ရွှေငွေကြောင်မြင့်ရတနာလို့အဲ့လိုမျိုးရှာရင်ရောရွှေဆိုင်လို့ရှာရင်ရော K ရဲ့ page ကိုတွေ့ဖို့တော့ခွေလန်းနေွားပြန်ညမလို့ရိုက်ပြီးရှာမယ်ဆိုရင်အဲ့ဒီအတွက်ကြောင့်လို့ K က dash click ခံပြီးတော့ညမလို့ကထပ်ရေးမယ်။ဒီလိုမျိုးအဲ့တော့ရှာတဲ့သူတွေက Go လို့ပဲရှာရှာ Jewelry လို့ပဲရှာရှာစိတ်ရွှေရနာဆိုင်လို့ပဲရှာရှာရွှေလို့ပဲရှာရှာရေနာဆိုင်လို့ပဲရှာရှာစိန်လို့ပဲရှာရှာ K ရဲ့ page ကိုရှာတွေ့လိမ့်မယ်ဒါဒီ number ထဲမှာ keyword ပေါင်းမှဲ့တာဆိုတော့ကိုယ့်ရဲ့လုပ်ငန်းနာမည်တွေကကိုယ် keyword ပေါင်းမှဲ့ခြင်းကိုလိုချင်တဲ့နာမည်ပဲယူမယ်ဆိုရင်အနောက်မှာသူ့ရဲ့ category လေးကိုကတ်ထည့်ပါเนาะအဲ့ဒါကဒါအရေးကြီးရောနော်အဲ့လိုလေးထည့်လိုက်တယ်ဆိုရင်ကိုယ့်လုပ်ငန်းကိုရှာတွေ့ဖို့အတွက်ရှာခိုင်းတော့ပုံများတယ်နောက်ပြီးတော့လူတွေကဘလို့ရှာလေးရှိတာလေးဆိုတော့သိရမယ်ကိုကနာမည်တစ်ခုကိုဘလို့လှောက်ပေးရမလဲမသိရင်ကိုနဲ့လုပ်ငန်းတူလုပ်တဲ့သူတွေဘလို့မျိုးပေးနေလေအဲ့ဒါလေးကိုသွားပြီးတော့လေ့လာတဲ့သူတို့ကမြန်မာလိုပေးနေရလားအင်္ဂလိပ်လိုပေးနေရလားဒါမျိုးကိုသွားပြီးတော့လေ့လာပါနောက်ထပ်ပြီးတော့ကိုယ့်ရဲ့ page နာမည်လေးကိုဒီရေးထားတဲ့ tag design လေးကိုပြောင်းချင်တယ်ပေါ့နော်ဒီဇိုင်းဆန်းဆန်းပြပြလေးနဲ့ဖြစ်ချင်တယ်ဆိုရင်ရသေးတယ်ဒီအခုကေရိုတွေက page number ပေးလိုက်တယ်ဆိုရင်သူ့ရဲ့ဒီနားမှာပေါ်လာတဲ့ tag design ဒီ Facebook ကပေးတဲ့ tag for tag design ပဲပေါ်လာမှာဘသူဖွင့်ဖွင့်ဒီလို tag design ပဲထွက်လာမှာအဲ့တော့ကိုယ့်ရဲ့ page ကိုကြတော့ tag design ကိုသူများနဲ့မတူဘဲနဲ့ကွက်ကွက်ပြပြလေးဖြစ်ချင်တယ်ဆိုရင်tab design website ဒီမှာဝင်ပြီးတော့ tab design นี่ပြောင်းလိုက်လို့ရတယ်။ tab design website တွေကအများကြီးရှိတယ်။အဲ့ထဲကနေမှ yeptab ဆိုတဲ့ website ကိုသုံးပြပေးမယ်ပေါ့။ဖုန်းနဲ့သုံးမယ်ဆိုရင် tab designer ဆိုတဲ့ application ကိုဒေါင်းပြီးတော့သုံးလို့ရပါတယ်။အဲ့တော့ကိုပြောင်းချင်တဲ့ page number လေးကိုအကုန်လုံးကို copy ကူးလိုက်။ပြီးသွားတာနဲ့ new tab ခေါ်ပြီးတော့ www.yeptab.com လို့ရိုက်ထည့်လိုက်အဲ့ဒါပြီးွားပြီဆိုရင်ဒီစာကိုအဲ့ရေးတက်ထဲမှာသွားပြီးတော့ page လုပ်လိုက်ပေါ့အဲ့တော့ဒီရေးတက်ထဲကိုရောက်သွားပြီပေါ့နော်ဒါရေးတက်ထဲမှာခုနကူးလာတဲ့စာကိုထည့်လိုက်မယ်ဒါဆိုဒီမှာ tab design နေအများကြီးကြာလာလိမ့်မယ်သူကမြန်မာစာတော့ပြောင်းမှာမဟုတ်ဘူး English လို့ရေးထားတဲ့ဟာဆိုရင်တော့ပြောင်းလိမ့်မယ်ပေါ့နော်အဲ့တော့ English လို့ရေးထားတဲ့ဟာလေးတွေကနေပြီးတော့ကိုကြိုက်တဲ့ design လေးတွေကိုရွေးပြီးတော့သုံးလိုက်လို့ရှာပါတယ်အဲ့တော့ okay နည်းနည်းကွဲကွဲပြပြလေးဖြစ်တော့အောင်ဒီလိုဒီဇိုင်းလေးကိုယူပြီးတော့သုံးလိုက်เนาะအဲ့ဒါကို copy ဆိုတဲ့ဟာလေးကိုနှိပ်လိုက်ပဲပြီးသွားပြီဆိုရင် Facebook မှာ page သွားပြီးတော့လုပ်ရမှာပေါ့အဲ့တော့ဒီနောက်မှာ page လာလုပ်မှာပေါ့ဒါဆိုရင်ကိုယ့်ရဲ့ page ဒီသူများနဲ့မတူဘဲနဲ့ဒီဇိုင်းတစ်မျိုးပြောင်းသွားပြီ tab ဒီဇိုင်းတစ်မျိုးပြောင်းသွားပြီเนาะနောက်တစ်ထပ်လိုချင်တဲ့ဟာရှိသေးတယ်ဆိုရင်လည်း website ထဲကိုပြန်ဝင်ကိုယ်ကြိုက်ဒီဇိုင်းကိုထပ်ပြီးတော့ပြောင်းလို့ရတယ်အဲ့တော့ဒီဒီဇိုင်းလေးယူလိုက်မှာပေါ့เนาะ copy ဆိုတာလေးနှိပ်လိုက်မယ်ဒီမှာလာပြောင်းလို့ရတယ်เนาะအဲ့တော့ကိုယ့်အတွက်စိုက်တဲ့ဒီဇိုင်းကိုလာပြီးတော့ဒီမှာလာပြီးတော့ပြောင်းလို့ရတယ်ကိုကဒီဒီဇိုင်းလေးကိုသဘောကျသွားပြီဆိုရင်တော့ဒါဒီဥစ္စာလေးကိုရမရဒီအောက်က category လေးကိုကလစ်နှိပ်လိုက်
အဲ့ဆိုဒီဘက်မှာအစိမ်းအောင်အမှတ်ကြီးလေးပေါ်လာပြီဆိုရင်ဒီနံပါတ်လေးကိုပေးတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အကဲမြန်မြောက်ဆိုရင်တော့အနီရောက်အမှတ်ကြီးလေးပေါ်လာပါ Okay အဲ့တော့ Okay က page number ပေးပြီးသွားပြီဆိုရင်ထပ်ပြီးတော့သွားရမှာဒီ category category ကိုလည်းတီချလေးရွေးဖို့လိုအပ်တယ်အခု K ကဒါ gold and jewelry sign ဖြစ်တဲ့အတွက်ကြောင့်မလို့ category နေရာမှာ jewelry ဆိုပြီးတော့ရွေးလိုက်မယ်အဲ့တော့ဒီမှာကြာလာမယ် jewelry watch တို့ jewelry wholesaler jewelry watch shop jewelry and watch company ဒီလိုမျိုးတွေပေါ်လာလိမ့်မယ်ကိုယ်လုပ်ငန်းတွေကိုက်ညီတဲ့ဟာ၃ခုထိရွေးဝင်ရှိတယ်အဲ့တော့ဂီတို့တွေကဒါကို၃ခုထိရွေးမယ်ပေါ့နော်၃ခုထိရွေးလိုက်မယ်အဲ့တော့ဒါတွေကိုရွေးရတဲ့ရွေးချက်ကဘာကြောင့်လဲတစုံတစ်ယောက်ကဒီရွှေဆိုင် page တွေကိုဝင်ပြီးတော့ကြည့်ရဆိုရင်သူရဲ့မြင်ငွေရှေ့မှာ suggest for you ဆိုပြီးတော့ recommend page လေးတက်ပြီးတယ်အဲ့ဒါကြာရင်ကိုယ့်ရဲ့ page ပါဖို့အတွက်ကိုကဒီ catalog ကိုမှတ်မှတ်ကန်ကန်ရွေးထားဖို့အတွက်လိုအပ်တာ Facebook က catalog တူတဲ့ဟာတွေကိုစုပြီးတော့ဖော်ပြပေးတယ်ဒါကြောင့်မလို့ကိုက catalog မှန်မှသာလေ recommend page ကိုသွားပြတဲ့အခါမှာကိုယ့် page ကမှန်ကန်တဲ့လုပ်ငန်းနေရာမှာသွားပြပေးနိုင်မှာအဲ့တော့ဒီမှာ catalog ကိုတည်ချရွေးမယ်အဲ့တော့ဒီ catalog တွေရရဲဆိုရင်ဒီဘက်မှာအစိမ်းအမှန်ကြီးလေးပေါ်မယ်ပေါ့ဒီနားမှာပြဿနာတစ်ခုရှိတတ်တယ်ပြဿနာဘာလဲဆိုရင်တစ်ခါတလေကွာကိုယ့်ရဲ့ catalog ကရှာမတွေ့ရမျိုးတွေရှိတတ်တယ်ဆိုပါစို့ကိုက blogger တို့ creator တို့လုပ်မယ်ဆိုပါစို့အဲ့တော့ video creator ဆိုဒီမှာမရှိဘူးเนาะ gain ဟာပဲရှိရိုးရိုးဟာမရှိဘူးနောက်ဥပမာပြ blogger မရှိပြောင်းနော်တခြားမရှိတဲ့လုပ်ငန်းတွေအများကြီးရှိတယ်အဲ့ခါမျိုးမှာကြာရင်ကိုကဘာမှမရွေးဘူးဆိုပြီးတော့မထားခဲ့နဲ့နော်ထားလို့မရဘူးကိုအတွက်အဆင်ပြေတဲ့တစ်ခုခုရွေးလိုက်ပေါ့နော်ရွေးပြီးတော့မှပြီးသွားတဲ့အခါမှာအထဲထဲမှာပြန်ပြင်လို့ရတယ်အဲ့တော့ဒါကက်တလော့ရွေးရနေတာနောက်တစ်ခုကကြာတော့ bio ကကြာတော့ကိုရဲ့လုပ်ငန်းကိုစာချောင်းတစ်ချောင်းနဲ့ပေါ်ပြရတာကိုလုပ်ငန်းကဘာလုပ်ငန်းလဲဥပမာအခု K ရဲ့ page ကစိတ်ရွှေရန္တာဆိုင် page ဆိုရင်အရေးသွေးစိတ်ချရတဲ့စိတ်ရွှေရန္တာများကိုဈေးနှုန်းတက်တာစွာနဲ့အရောအတွက်လက်ခတက်တာစွာနဲ့ဝယ်ယူနိုင်ပါသည်ဒီလိုမျိုးရှင်းပြရမှာအကဲမြတ်ကိုကလေရင်လက်မှတ်ရောင်းတဲ့ page ဆိုရင်ပြည်တွင်းပြည်ပလေရင်လက်မှတ်များကိုဈေးနှုန်းချူတာစွာဖြင့်ဝယ်ယူနိုင်ပါသည်ကိုကအင်ချမ်းကြီးလုပ်တဲ့ page ဆိုရင်ယုံကြည်စိတ်ချခိုင်မာသောအင်ချမ်းမြေများရောင်းဝယ်ငားခြင်းစောက်ရက်ပေးပါသည်ဒီလိုပုံစံမျိုးတွေကိုရေးလို့ရတယ်အဲ့ဒါပြီးသွားပြီဆိုရင်တော့ create ပြီးနှိပ်ပေးရမယ်အဲ့တော့ bio ရေးတဲ့အခါမှာတစ်ခါတလေကမရေးခဲ့မိဘူးမေ့ကြံခဲ့ရင်လည်းအထဲရောက်မှပြန်ပြင်လို့ရတယ်ပြဿနာမရှိဘူးเนาะအဲ့တော့ဒီဟာအချက်လက်တွေကိုဖြည့်ပြီးသွားရင်တော့ဒီမှာ create page button လေးလင်းလာလိမ့်မယ်အဲ့ကြမှာ page ဖွင့်လို့ရမှာတကယ်၍များမဖြည့်ခဲ့ဘူးဆိုရင် create page ကဖွင့်လို့ရမှာမဟုတ်ဘူးเนาะအဲ့တော့မဖြစ်မနေ page နေနဲ့ category ဖြည့်ပေးဖို့အတွက်လိုလိုတယ် bio ကထားခဲ့လို့ရတယ်အထဲမှာပြီးမှပြန်စဉ်းစားပြီးထည့်လို့ရတယ်အဲ့တော့ K ကတော့ဒီ page အစ်စ်မလုပ်ပြတော့မင်းနဲ့ K မှာရှိတဲ့ page နဲ့ပဲပြပေးလိုက်မယ်เนาะအဲ့တော့ဒါလေးကိုအမှားလေးပြန်နှိပ်လိုက်ပါမယ်